အားလုံးပဲမင်္ဂလာပါ Facebook Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ချက်ပြမယ့်ဟင်းလျာလေးကတော့ပဇွန် Mayonnaise ဟင်းပွဲလေးပဲဖြစ်ပါတယ်ပဇွန် Tempura ကြော်ကိုကျွန်တော်တို့က Mayonnaise လေးတုပ်ပြီးတော့အာလူးကိုကပ်ပြီးတော့ကြော်ပြမှာဖြစ်ပါတယ်ကဲအဆုံးထိဆက်လက်ကြည့်ရှုရအောင်ပထမဆုံးအာလူးတစ်လုံးကိုအခုလိုမျိုးလေးအလယ်ကနေတီးမယ်ပြီးသွားရင်ပပလေးတွေကိုအခုပုံမှန်ကအတိုင်းတီးပေးပါပြီးသွားလို့ရှိရင်အခုလိုအပြားလေးတွေတီးပြီးသွားရင်နောက်ထပ်ရှည်ရှည်လေးတွေဖြစ်အောင်ဆက်ပြီးတော့ရေးရပါမယ်အာလူးတီးပြီးသွားတဲ့ခါကျရင်ကျွန်တော်တို့ကရေအေးလေးထဲမှာထည့်ထားပါမယ်ပြီးသွားလို့ရှိရင်ကြက်ဥကိုနှလုံးထည့်ပါမယ်ဒါကကြတော့ကိုရီးယားအကြော်မဟုတ်ပါဒါလေးကတော့ဘေကင်ဆိုဒါလေးအနည်းငယ်ထည့်မယ်ကိုရီးယားတမ်ပူရာအကြော်မဟုတ်ကတော့စီတီမတ်တွေမှာရှိတယ်เนาะအဲ့ဒါလေးကိုကျွန်တော်ကဝယ်ချက်တာပါကိုရီးယားတမ်ပူရာကတော့စားကောင်းတယ်ဒီစီပူကြီးဆိုလို့ရှိရင်အခုနကကြည့်ရတဲ့အာလူးလေးတွေထည့်မယ်ကဲအာလူးလေးတွေအခုလိုမျိုးရွှေဝါရောင်လေးဖြစ်ပြီးဆိုလို့ရှိရင်ကြော်တာလေးကိုရက်ပြီးတော့ကျွန်တော်တို့ဆယ်ထားလိုက်ပါမယ်ပြီးသွားရင်အခုကပစုံလေးတွေကိုအခွန်လေးတွေခွာထားမှာဖြစ်ပါတယ်အမီလေးတော့ခြံထားပါတော့အခုခုနကခောက်ထားတဲ့ချက်ဥအနှစ်လေးထဲမှာနှစ်ပြီးတာနဲ့စီပူပူလေးထဲမှာထည့်ကြော်ပါမယ်အခုလိုကြော်တဲ့အခါမှာနည်းနည်းလေးနားပြီးတော့ကြော်စီချင်ပါတယ်အခုလိုမျိုးနားပြီးမကြော်ပဲစတိုက်ထဲလိုက်မယ်ဆိုလို့ရှိရင်စီအပူချိန်ရော့သွားပြီးတော့တမ်ပူရာအနှစ်လေးနဲ့ပဇွန်လေးနဲ့ကွဲထွက်သွားမှာဖြစ်ပါတယ်အဲ့ဒီခါကျတော့နည်းနည်းတကောင်ထည့်ပြီးသွားရင်နည်းနည်းလေးအချိန်လေးစောက်ပြီး10စက္ကန့်15စက္ကန့်လောက်စောက်ပြီးပြီးသွားမှနောက်တစ်ကောင်ထည့်ရမှာဖြစ်ပါတယ်တဘရိတ်တဲ့အကုန်လုံးရှောက်ထည့်လိုက်လို့ရှိရင်မုတ်နှစ်နဲ့ပဇွန်နဲ့ကွဲထွက်သွားမှာဖြစ်ပါတယ်အပူချိန်မရောက်ဘဲနဲ့ထည့်လိုက်တဲ့အခါကျရင်မုတ်မလှတော့ပဲနေမှာပါကဲအခုဆိုရင်ပဇွန်လေးတွေကွေးလေးတွေနဲ့ချစ်စရာကောင်းနေပါပြီစားကျင်စရာလေးဖြစ်နေပါပြီအဲ့လိုမျိုးနေထားလေးရောက်ပြီဆိုရင်ကျွန်တော်တို့ကြော်တာလေးကိုရက်လိုက်တော့မယ်ပြီးသွားလို့ရှိရင်စီပူလေးကနေဆယ်ထုတ်လိုက်ပါမယ်ကဲထုတ်ပြီးသွားတဲ့အခါကျရင်ကျွန်တော်တို့လိတ်တင်လေးစီပါမယ်ဆလတ်ရွက်လေးရတော့ကျွန်တော်ကြိုက်လေးပေါ့ကဲပြီးသွားရင် Mayonnaise ထည့်လေးနှစ်မယ်ပြီးရင်အာလူးလေးကိုခုနကကြော်ထားတဲ့အာလူးလေးတွေကိုတုပ်လိုက်မယ်အခုလိုမျိုးလေးဟင်းမွယ်လေးဖြစ်လာပါပြီကဲအခုဆိုလို့ရှိရင်အရင်အရသာရှိပြီးစားလို့ကောင်းတဲ့ပဇွန် Mayonnaise ဟင်းပွဲလေးရပါပြီအခုလိုမျိုးဟင်းချက်နီးတွေကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်နောက်ထပ်ဟင်းချက်နီးအသစ်လေးတွေအတွက်ကျွန်တော်တို့ Facebook Channel လေးကို Subscribe လုပ်ခဲ့ပေးဖို့မမေ့နဲ့เนาะဒါမှနောက်ထပ်ဗီဒီယိုလေးတွေကိုအမြဲတမ်းစော်ကြီးကြည့်ရှုလို့ရမှာဖြစ်ပါတယ်ဆုံးဖြတ်ကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့မယ်တတား